အဲ့တော့ထွက်ပြီးရတော့ကြာပြီကျွန်တော်တေးသန်သားမှာ exclusive ပေးထားတာပေါ့နော်အဲ့မှာပေးထားတယ်ထွက်တာကတော့ကျွန်တော်ထင်တယ်5လ6လလောက်တော့ရှိလောက်ပြီဆိုတော့အဲ့လေးလဲကြိုက်လူနည်းစုကြိုက်ပြီမဲ့ဝမ်းသာပါတယ်ဟုတ်ပြီလေခင်ဗျာဒီကိုကြည့်ရပါတော့ခွန်ခွန်တော့ဘယ်လိုလဲတကယ်နေလားတော်တော်များများတော့ဆိုရယ်ပြောကြတယ်အဲ့တော့ smartphone ကျွန်တော်တို့တက်စီနီယာပို့ကြတဲ့လူတွေကိုမေးတာပို့ပြည့်စုံမယ်နဲ့တွေ့တယ်เนาะအဲ့ဒါကြောင့်ဆိုတော့ကျွန်တော်တို့ကဟိုလောလောကပြောသလိုစကားနဲ့လူနဲ့မလိုက်ဖြစ်မှာဆိုလို့ဆိုတော့အဆင်မပြေတာကတော့တလောကလုံးအဆင်မပြေတာအဲဒါဒီကြားထဲမှာကျွန်တော်တို့ကမှအဆင်ပြေတဲ့အစားထဲမှာအဆင်ပြေတဲ့တန်ထဲမှာရှိတယ်လို့ပြောလို့ရတယ်။ဒီနေ့ဘာပြိုင်ပွဲအချိန်လေးနဲ့ပွဲဆိုပါညာပေါ့ဆိုတော့တခြားတကယ်ဒုက္ခခံနေရတဲ့ senior artist တွေရှိပါတယ်ဆိုတော့သူတို့ပြောတာပုံပြီးပြေဆုံးပါဆိုချင်းပြေတယ်ကျွန်တော်တို့ရဲ့ဒီအခုကဒီကြောင်အောင်ချိန်ပြီးလုပ်တယ်ဆိုရင်လည်းသာဝတိရေတော့လောင်းတော့တော့တော့စဉ်းစားကြရတယ်ဒီလိုမျိုးဆိုတော့ဘယ်နဲ့လို့ရှိပါလဲဒီကြောင်မှာဟုတ်လားရောဒီလိုရှိပါလေညာဟုတ်အဲ့ဒါဟုတ်ပါတယ်ဒီလောကကြာရှိရတ္တိဘဝစီးပွားရေးလောက်တာထက်စာရင်တော့နည်းနည်းတော့ခက်ခဲတာပေါ့နော်စီးပွားရေးလည်းသူ့အနေနဲ့သူခက်ခဲပါတယ်ဆိုတော့ဘယ်နေရာမဆိုပါကျွန်တော်တို့ရှင်သန်ရတာတိတ်လွယ်တယ်လည်းမဟုတ်ပါဘူးဆိုတော့ကျွန်တော်တို့ပို့ပြီးတော့အဆင်မြင့်တဲ့လူတွေလည်းဒီလိုပဲဖြတ်တန်းရတာပဲဆိုတော့ကျွန်တော်တို့လည်းဒီလိုပဲဖြတ်တန်းရမှာမဟုတ်လည်းဒီလိုပဲပေါ့နော်အကုန်လုံးဒီလိုမျိုးအကုန်လုံးဘေးကျန်နေချက်လုံနေရတဲ့ဟာတွေရှိပါတယ်ကျွန်တော ပြောနေသလိုကျွန်တော်တို့တချင်းဆိုလို့တော့တချင်းရှိမှတော့ဖြစ်မှာပေါ့နော်တချင်းနေများပေါ့ရောက်ဖို့ပေါ့အဲ့ဒါတော့ကျွန်တော်တို့အဓိကအချက်လက်လို့ထင်တယ်နောက်ထပ်ဆောင်းရင်ဆောင်းရင်နေအများကြီးရှိသေးတာပေါ့ဥပမာဆေးပချတာတို့ရက်မတော့တာတို့ဆက်လက်ရှောင်းရမှာတို့အများကြီးပဲပေါ့အခြားဟာတွေလည်းရှိတာပေါ့ဒါပေမဲ့ဒီကြရဲကျွန်တော်တို့ရှင်သန်မှုအတွက်ကျွန်တော်တို့ကတချင်းရှိမှဖြစ်မှာဘယ်လိုလဲဆိုတော့ပြောရအောင်ဆောင်းရဆောင်းရတာဆက်ဖို့အကြည့်ကထားတယ်ကျွန်တော်တို့ကျွန်တော်တို့လာကျွန်တော်ကတချင်းကိုတော့အဓိကထားတယ်အဲထွက်လာတဲ့ကြီးစေပြောအနုပညာပေါ့နော်ထွက်လာမဲ့ဟာကိုတန်မိုးထားတယ်အခုနောက်ပိုင်းတန်မိုးပို့ထားလာဆိုတော့ကျွန်တော်နောက်ပြီးတော့ကျွန်တော်တသက်လုံးကိုလိပ်ပြာကိုတန်တန်နဲ့ကိုနားထောင်နေရမဲ့ဟာမျိုးဆိုတော့ကျွန်တော်ပို့ပြီးတော့လေ့လာထားအဲ့တော့ပြီးတော့တခြားကျမ်းမာရေးပါညာရှိသေးရပါအများကြီးပါပဲဆိုတော့ဆိုပါဦးကျွန်တော်ဟုတ်အခုတကြံပေါ့နော်တကြံပြီးရင်တော့အခွေထွက်နိုင်အောင်ကြိုးစားမယ်ဟုတ်ဖြစ်ပါတယ်အဲ့တကြံမတိုင်ခင် music video တပုတ်ထုတ်ဖို့ကျွန်တော်ကြိုးစားနေရဟိုလှုပ်ဒီလှုပ်ပေါ့အယုတ်ဆက်တာတွေနောက်အဆိုပိုင်းတွေမေစင်ပိုင်းတွေအများကြီးလှုပ်နေရပေါ့နော်ဆိုတော့ဒါလေးတော့ထွက်လာဝေးရှိပါတယ်မျောနေတဲ့လူတွေတော့ပေါ့နော်ကျေးဇူးပါ